ထိုင်းမြန်မာနယ်စပ်ကစစ်ကောင်စီတပ်တပ်ဆွဲထားတဲ့တေဘောဘုစကန်ကုန်းကိုကင်းအမျိုးသားလွတ်မြောက်ရေးတပ်မတော် KNL ဖူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်စစ်သား6ဦးနဲ့လက်နက်ခဲယမ်းတွေသိမ်းဆီးရမိတယ်လို့တိုက်ပွဲမှာပါဝင်တိုက်ခိုက်ခဲ့တဲ့ကော့ဘရာစစ်ကြောင်းကမေလ19ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်စစ်ကောင်စီကတက်ကြွကြီး2ဦးတက်ကြွ2ဦးဒုတက်ကြွ2ဦးနဲ့တပ်သား2ဦးကိုအရှင်ဖမ်းမိတာဖြစ်ပြီးအဝေးပြစ်စိမ်ပြောင်းနေတဲ့ဘုံသီးတွေအပါအဝင်လက်နက်ခဲယမ်းမျိုးစုံကိုဓားပုံမှတ်တမ်းနဲ့တကွထုတ်ပြန်ထားပါတယ်တေဘောဘုစကန်ကိုကရင်မျိုးသားစီယုံ KNU လက်အောက်က KNL ပူးပေါင်းတပ်ဖွဲ့တွေကမေလ18ရက်နေ့ညနေပိုင်းမှာသိမ်းပိုက်နိုင်ခဲ့တာပါစခန်းကျပြီးတဲ့နောက်စစ်ကောင်စီစစ်သားတွေထွက်ပြေးနေပြီးတိုက်ပွဲတွေဂျိုကြားဂျိုကြားဆက်ဖြစ်နေတယ်လို့ကော့ဘရာစစ်ကြောင်းပြန်ကြားရေးတာဝန်ခံကဆိုပါတယ်ဘုံတော့တဲ့သူတွေထွက်ပြေးနေတယ်ထွက်ပြေးနေလို့မှန်းဆန်းရပြဟုတ်ပြီဖိတ်ထားတယ်ညကောင်မင်းရဲ့ခင်ဗျာမနေ့ကမနေ့ကမှပြော4ယောက်မိရမနေ့ကမှလောလဲတဲ့နောက်တဲ့2ယောက်ထပ်မိကော့ဘရာစစ်ကြောင်းဟာ KNL နဲ့အတူစစ်ကောင်စီကိုခုခံတော်လှန်တိုက်ခိုက်နေတဲ့ဒေသခံတပ်ဖွဲ့တစ်ခုလည်းဖြစ်ပါတယ်။တိုက်ပွဲအတွင်းစစ်သား6ဦးကိုအရှင်ဖမ်းမိပေမဲ့စစ်ကောင်စီဘက်ကထိခိုက်သေးဆုံးတဲ့အရေးအတွက်ကိုအတည်မပြုနိုင်သေးကြောင်း KNL ပူးပေါင်းတပ်ဖွဲ့တွေဘက်ကရဲဘော်3ဦးသေဆုံးပြီး4ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ကော့ဘရာစစ်ကြောင်းရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တေဘောဘုစကန်သိန်းတိုက်ပွဲအတွင်းစစ်ကောင်စီဘက်က4ကြောင်းတိုက်ခိုက်မှု35ကြိမ်ပြုလုပ်ခဲ့ကြောင်းကော့ဘရာစစ်ကြောင်းထံကနေသိရပေမဲ့အသေးစိတ်ကိုတော့မသိရသေးပါဘူး။တေဘောဘုစကန်သိန်းတိုက်ပွဲအတွင်းဖမ်းမိထားတဲ့စစ်သားတွေကိုတုံမန်းဆိုင်ရာမူဝါဒတွေအရထိမ့်သိမ်းသွားမယ်လို့ KNU ပြောရေးဆိုခွင့်ရှိသူပရိုဆိုတိုနီကပြောပါတယ်။ဟောအဲ့ဒါတော့ကျွန်တော်တို့ရဲ့ policy အတိုင်းပဲလေ။ဒါတော့ကျွန်တော်တို့ဆောက်ရှောက်အောင်ပါလေ။ဒီကချင်းဆောင်ရံထောက်ထားမှုဆိုင်ရာဒီနိုင်ငံကဟိုတိုင်းနာချစ်တုံးတဲ့ဟာကိုကျွန်တော်ဒီအတိုင်းပဲတစ်ခုတွေးလိုက်ပါလေ။ပြည်စီပြည်စီတေဘောဘုစကန်မှာကရင်ပြည်နယ်ကျိုင်းစစ်ကြီးမြို့နယ်အခြေစိုက်စစ်ကောင်စီရဲ့ခြေလင်တရင်ခလာရ30နှစ်ကခမန်းအင်အား50လောက်နဲ့တက်ဆွဲထားတာပါမြောက်ရီခေါ်လေကာလန်ဘေတေဘောဘုရွာနာကတေဘောဘုစကန်ကုန်းဟာ1990ပြည့်နှစ်ကလေးကစစ်တပ်စခန်းချထားတဲ့နေရာလဲဖြစ်ပါတယ်2021ခုနှစ်ဒီဇင်ဘာလကစပြီး KNU တပ်မ6ထင်းချုပ်နယ်မြေအတွင်းတိုက်ပွဲတွေပြင်းထန်ဖြစ်ပွားနေတာပါစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေနဲ့ပါအကြီးအကျယ်ထိုးစစ်ဆင်နေပေမဲ့အဲ့ဒီဒေသကို KNL ပူးပေါင်းတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်စေဖြစ်ပါတယ်။ပြီးခဲ့တဲ့မတ်လ21ရက်နေ့ကလည်းမြောက်ရီမြို့နယ်မော်ခိရွာကစစ်ကောင်စီရဲ့မစုံတမ်းစခန်းအဖြစ်တပ်မတ်ထားတဲ့စခန်းကို KNL ကဝင်ရောက်တိုက်ခိုက်ခဲ့ပြီးလက်နက်အများပြားသိမ်းဆီးနိုင်ခဲ့ပါတယ်။တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ် NCA ရေးထိုးထားတဲ့ KNU လက်အောက်မှာရှိတဲ့တပ်မဟာနယ်မြေအားလုံးနှိပ်ပါမှာအာဏာသိမ်းပြီးကလေးကတိုက်ပွဲတွေဖြစ်ပွားနေပါတယ်ခင်ဗျာ။